ပဲဘိုးတိုင်းပြည်မြို့နယ်တွေကမြရွာတကြားဆက်ယုံကအလို့သမားတွေအလို့ထုတ်ခံရတဲ့ကိစ္စအတွက်ဆန္ဒပြတောင်းဆိုခဲ့ကြပါတယ်ဒီသတင်းကိုတော့ကိုမင်းညိုကပေးပို့ထားပါတယ်ရှင်ဒီကနေ့မက်စလာကစပြီးတရားစက်ရုံမှာအလုပ်လုပ်နေကြတဲ့ဝန်ထမ်း43ယောက်အလုပ်ထုတ်ခံခဲ့ရပါတယ်။အဲဒီကိစ္စအတွက်အကိုအလုပ်ထုတ်ခံရတဲ့ဝန်ထမ်းတွေနဲ့မိသားစုဝင်တွေကနစ်နာမှုတွေအတွက်တောင်းဆိုဆန္ဒပြနေတာပါ။အချိန်ပေါ်ကျင်းတဲ့လောကတွေကိုလူရဲတရားစက်မှာအလုပ်ရှင်ကအချိန်ချင်းမောင်းမုတ်ပြအချိန်ခံခဲ့ရပါတယ်။အဲဒါတွေကိုကျွန်တော်တို့ပြန်လည်တောင်းဆိုခြင်းဖြစ်ပါတယ်။ဥပဒေမဲ့အလုပ်ကရုတ်တရက်ရက်ဆက်လိုက်တဲ့အတွက်ကျွန်တော်တို့ရဲ့မိသားစုတာဝန်နေရေးတွေကတအားခက်ခဲနေတယ်။ဥပဒေတိုင်းကျွန်တော်တို့ရဲ့အခွင့်အရေးတွေပြန်လည်တောင်းဆိုနေဖြစ်ပါတယ်။အလုတ်ထုတ်ခံရတဲ့သူတွေထက်မှာလုံသက်2နှစ်ကနေ12နှစ်ထိလုတ်ကင်လာသူတွေနဲ့အများအားလုံနေရတဲ့ဝန်ထမ်းတွေပါပါပါတယ်။12နှစ်ကနေပြီးတော့12နှစ်ထိတော့လုံသမားတွေအားလုံးလုတ်လို့ရပါတယ်။ဒါကိုသူတို့အနေနဲ့ဟိုခုရင်မဲ့အလုတ်ကထုတ်ပြတယ်။နောက်ကျတော့အချိန်ပိုကြီးတွေကလုံသက်နဲ့တပြည့်နှစ်နာကြီးတွေအကုန်လုံးပေးရမယ့်ဟိုသားကသူတို့ကမပေးဘဲနဲ့ခုရင်မဲ့ထုတ်ပြတယ်ဆိုကျွန်တော်တို့အနေနဲ့ပြန်လည်ရရှိဖို့အတွက်တောင်းဆိုတာဖြစ်ပါတယ်။သူတို့တောင်းဆိုချက်တွေကိုမရခဲ့ရင်ဘကိုးတိုင်းတိတက်ပြီးတောင်းဆိုသွားမယ်လို့အလုပ်ထုတ်ခံရသူတယောက်ကလည်းဆိုပါတယ်ကျွန်တော်တိုင်းသာဒီဟိုဟာဥဒေနဲ့ညညလားမညညလားမေးစမ်းခဲ့ပါတယ်အဲ့ဒီတော့ဒီလူသမားအဖွဲ့ကမလောက်ဒီဌာနအရေးမှာဗာဒါဒီဟိုဟာတရားဥဒေနဲ့ညညပါတယ်ညညတဲ့အတွက်ဟိုကျွန်တော်တို့ဒီဟိုဟာစေသိန်းနဲ့ရှစ်သောင်းဟာနင်းနာချင်းနေနဲ့တော့တောင်းခဲ့ပါတယ်တောင်းခဲ့ပေမဲ့လည်းသူတို့ဒီလူသမားနဲ့အခွင့်အရေးပေးရမှာဖြစ်တဲ့ဆိုတာဟိုဟိုလူသမားဥဒေဌာနကပြောပါတယ်ပြောတဲ့ဟာကိုသူတို့ဒီညှိမဲ့ခဲ့ပါတယ်ခင်ဗျာအလုသမားတွေမှာဖြည့်ရှင်တော့စက်ယုံဘက်ကနင်နာကြီးတသိန်း2000ပေးထားပြီးအလုသမားတွေကတော့သူတို့နင်နာကြီး10သိန်းကျော်တောင်းနေလို့ရုံးချုပ်ကိုတော့တင်ပြထားတယ်လို့တရားစက်ယုံကအထွေထွေမန်နေဂျာက DBB ကိုရှင်းပြပါတယ်ကျွန်တော်တို့ကဒီဘက်ကတော့တသိန်း2000လောက်ပေးထားပြီးပြီးလိုက်ပြီးတော့သူတို့10သိန်း8000ကြီးကတော့ကျွန်တော်ရုံးချုပ်ကတော့မပေးနိုင်ဘူးတဲ့ပြောကြအဲ့ဒါတော့မပေးနိုင်ပါဘူးဆိုတော့ညီလေးကတော့အဲ့မှာလည်းမပြေလည်ဘူးနော်မပြေလည်သူတို့ကအဲ့တဲ့တပြားမှမလျော့လို့အဲ့ဒါရမှသူတို့ကျင်းတယ်မဟုတ်ဘူးသူတို့ကထုတ်ပြလို့သဘောပေါက်တယ်နားရတယ်ဆိုကျွန်တော်တို့ကဒီရာသီကျင်းပြီးတော့ရင်တော့လူရွေးများတယ်ကျွန်တော်ကကျန်တဲ့ချိန်ကဆက်ကမိတ်တိုင်းနဲ့ပဲရှိတယ်ဖီးမှာဆိုရင်လည်းကျွန်တော်တို့တောင်းသူကသူ့အကိုစိုက်တာပဲရှိတယ်ဆိုတော့လုပ်ငန်းကဘာမှမရှိတော့ဘူးရှိရကကျွန်တော်ဒီချိန်မှာနားတယ်နားပြီးလို့ရှိရင်ကျွန်တော်ကရာရင်ရက်ပြန်ခါတကြားဆက်မှာအမြဲတမ်းဝင်တဲ့196ယောက်ရှိပြီးရာရင်နေသားဝင်တဲ့84ယောက်ရှိပါတယ်ဆက်ယုံကမြန်မာစုတက်ကုမ္ပဏီက55ရာခိုင်နှုန်းနဲ့နိုင်ငံတော်က45ရာခိုင်နှုန်းပိုင်ပါတယ်အဲ့ဒီဆက်ယုံကို1999ခုနှစ်ကတိစောက်ခဲ့ပြီးစတင်လဲပတ်လာခဲ့တာပါဒီနေ့မေလ15ရက်နေ့ဆန္ဒပြပွဲကိုအလုပ်ထုတ်ခံရတဲ့သူတွေနဲ့သူတို့မိသားစုဝင်စုစုပေါင်းလူ90ကျော်ခန့်နဲ့ဆန္ဒပြကြတာပါဆန္ဒပြပွဲကိုပြည်မြို့ဗိုလ်ချုပ်မြင်းစီကျောက်ရှိကနေလမ်းမတော်လမ်းလမ်းရှည်လမ်းတွေကနေ6မိုင်ကျော်ဝေးတဲ့မြရွာတကြားဆက်ရုံရှိသည့် V9 ပိုစတာတွေကြွေးကြော်သံတွေနဲ့ကြီးတဲ့ဆန္ဒပြကြတာပါကျွန်တော်မင်းညိုပါခင်ဗျာ